ကိုကြီးကလေနုံ့အပိုင်ပြောတာပဲနုံ့အရဆိုလေဘာမဆိုရင်ဆိုင်ရမယ်ခုကိုရလက်လို့ဆုံးရှုံးရမယ်ဆိုရင်အတွေ့တွေ့ရုံနဲ့လေတွေ့ပြတ်နေလို့နော်ကဲကျမဆိုတာကြီးကိုကြုံမြင်နိုင်တော့မယ်ဒီပစ္စည်းပါမှာနှစ်ယောက်ပျော်ရှင်အောင်နေဖို့တည်းကြိုးစားစမ်းပါဟုတ်ပြီလားကိုကြီးပြန်တော့မယ်နော်အကြလို့ရှိရင်ဒီမထင်းလာခဲ့မယ်နော်ယောက်ျားပြတ်မလာတဲ့မိန်းမတယောက်ကဘလို့လို့စိတ်ချလက်ချအိတ်နိုင်ပါလဲ sorry ပဲကွာပုံကောင်လေးနဲ့ခဏဆိုပြီးလိုက်သွားတာပြန်မလှုပ်ရင်ကြည်ကြနေလို့အဲ့လောက်ထိနောက်ကျသွားတာဘသူတွေလဲအော်အောင်မျိုးတို့လေလှုပ်စင်တော့ခဏဆိုပြီးလိုက်သွားတာပြန်မလှုပ်ရင်ဆွဲထားရင်းနဲ့ညံ့နေသွားတယ်ကွာ sorry ပါမိန်းမရေနော်သူတို့ကလူမျိုးရေးလေအိမ်အောင်တယ်သူတို့ရေးနဲ့တန်းလို့လွတ်လပ်ခိုင်းလို့ရမလားမဖြစ်သေးပါဘူးသူတို့ကိုဖုန်းဆက်ပြီးတော့ရန်တွေ့ထားဘူးလို့ပါနဲ့မိမကလည်းအဲ့လိုမျိုးလုပ်လို့ရှိရင်မောက်အနေနဲ့မျက်နှာပြက်စရာတွေဖြစ်ကုန်မှာပေါ့ဟိုကွာနောက်မတော်တော့ဘူးဆိုရင်ပြီးသွားပြီအာမရပါဘူးဖုန်းဆက်မှာနှမဆိုရင်မအားနာပြီးတော့လေထက်ညင်းနေအောင်မမရဘူးတော်တော့မှလားမောက်နောက်ကျတဲ့အကြောင်းကိုမှားတယ်လို့ဝန်ခံပြီးပြီလေအခုလိုမျိုးမပြီးနိုင်မစင်းနိုင်ကွာဘာလို့အဲ့လိုထိရစ်နေရတာတော့ဒါရစ်တာလားမောင်အိမ်တော်တက်လည်းမနေတော့ဘူးမလာမသိပဲဘယ်တော့နောက်ကျဘူးလို့လေဒါချီလဲစပြက်တာလေနောက်ဆိုပြန်လာခြင်းမတော်ပြန်လာတော့မှာဟဲ့ဒါလည်းမလာပြန်မလာလို့ရှိရင်လောက်ကျွေးမဲ့သူမရှိမှာပေါ့ကြောက်နေတာလားမောင်စကားပြောတာစင်စင်ချင်းပြောပါမလာလေယောက်ျားလောက်ကျွေးမှာစားရမယ်အစွမ်းစားမရှိတဲ့မိန်းမမဟုတ်ဘူးဆိုတာကိုမောင်တည်ဆုံးမှာအရာရာအားလုံးဆွတ်လို့ပြီးတော့ထမင်းချက်အဝတ်ရှော်အိမ်တော်တယ်ဘောတာတာရရကြီးနဲ့ခုံချခဲ့တာရောဘာတို့ကြောင့်လဲအဲ့ဒါလေကွာအဲ့လိုဒီဂုံဖောင်းနေစရာမလိုပါဘူးဒီမှာမလားမိမတယောက်ကလေဘလောက်ထိမိုးထီအောင်တော်နေစေအိမ်ထောင်ကျသွားလို့ရှိအိမ်ထောင်ရှင်မဆိုတဲ့တောင်းကိုယူရတာပဲလေမဟုတ်ဘူးလားဟာလားဘယ်ဥပဒေကပြဋ္ဌာန်းတာလဲအိမ်တော်တဲ့ယောက်ျားတယောက်ကရောအိမ်ကိုဝင်ချင်တိုင်းဝင်ထွက်ချင်တိုင်းထွက်လို့ရတယ်ဆိုရယ်ဥပဒေရောပြဋ္ဌာန်းတာလားဒီစကားကိုကတ်မပြောနဲ့ကွာမတော်တော့ကွာမကတ်ပြောမနေနဲ့ဟေးနေဘာဖြစ်နေရလဲဘာမှမဖြစ်ပါဘူးဗျာမဖြစ်ဘူးသားအဖေနဲ့မေရမှာလောကိစ္စစကားပြောနေကြတာနော်ဖိုက်တော့သွားကျွန်တော်ပို့လိုက်တဲ့ logo design လေးအဆင်ပြေလားမောင်အမလေးငါ့မောင်ရဲ့အမတထရလေးတခွန်းမမရပဲနဲ့တခါတည်းလက်ခံနေဆိုတာလေအမဘဝမှာဒီတခါပဲကြုံမှုသေးတယ်အဲ့ဒါလေးမောင်လေးရဲ့လက်ရာကောင်းလွန်းလို့ကျေးဇူးပါမချစ်စဲမောင်လေးလက်ရာကိုမမြင်ဘူးခင်ကစကားပြောတာကြီးကျယ်လိုက်တာဆိုပြီးတော့အမကထင်ခဲ့တာကုမကဘာလို့ပြက်ပြက်တာတာပြောရလဲဆိုတာသဘောပေါက်သွားတယ်ကျွန်တော်ကအလို့တခုလက်ခံရင်ပတ်စံအတွက်လုပ်တယ်လို့သဘောမထားဘူးလေကိုအတွက်အနုပညာဖန်တီးမှုတစ်ခုလုပ်တယ်လို့ပဲတဘောထားတာအဲ့ဒါကိုပတ်စံပေးထားရတာပဲဆိုပြီးအများကြီးပြင်ခန်းရင်ကျွန်တော်ရဲ့စိတ်တန်ကြာအနုပညာပေါ့အပြတ်မခံဘူးပတ်စံကိုပဲအရှုံးခံလိုက်တယ်။နောင်လဲအဲ့လိုအနုပညာပေါ့ပတ်စံနဲ့စိုးမိုးချေလဲတဲ့လူကိုလုံးဝအလုံးမလုပ်တော့အဲ့ဒါကြောင့်အလုဆားလက်ခံကလေးကပြက်ပြက်တသားပြောရတာပါစိတ်မရှိပါနဲ့ကောင်းတယ်မောင်လေးဟိုအမားတို့ကုမ္ပဏီနဲ့လည်းရေရှည်ဆက်ဆံကြည့်ပါဦး
နောက်ပိုင်းအမားတို့လိုအပ်တာတွေအားလုံးလဲကိုကြီးပြီးတော့လုပ်ပေးအောင်နော်စိတ်ချပါမယ်ရှင်စင်ကျွန်တော်ရဲ့ကိုပိုင်ခံယူချက်ကိုမထိခိုက်သေးတော့ဘယ်သူနဲ့မဆိုရေရှည်ဆက်ဆက်မှုကအဆင်ပြေပါတယ်ကဲဒါဆိုလို့ရှင်လက်ကြံကိုအမားတစ်ခါတည်းပေးလိုက်တော့မယ်အမားလက်မှတ်လေးထုတ်ပေးအောင်မင်းငါတို့ဂီးမဆိုင်စင်တော့လာ။ဘာသာလို့လို့လဲ။ဒီကောင်ကဦးကြောင်ကြောင်လုံနေပြ။မင်းဟိုဒီကောင်ကနော်နော်ထုံးနဲ့နီနီကဲကဲမနေဘူး။တတိပေးထားပြီးတော့မဟုတ်လား။ဟမ်။ဒီနေ့တစ်ခုတည်းတက်ပြီ။ကစားကွက်တစ်ခုတည်းကစားနေကြတာလေပေါ့။ဆက်ဆံပတ်သက်မှုဆိုတာရှိမှာပေါ့။မင်းတို့သူ့ကိုလိုက်မယ်ဆိုတယ်။မင်းတို့ကိစ္စ။မင်းတို့ဘာသာဆက်လုပ်လိ။ငါနဲ့ဘာဆိုင်လို့လဲ။ဟာဟဲ့အောင်။ဆက်ဆံမဆိုင်နိုင်ကွာ။မင်းကသူနဲ့စကားပြောတော့ငါမမြင်ချင်တာကွာရှင်းပြီလားဟဲ့အောင်ဟုတ်တယ်ဘာဖြစ်လို့လဲကိုနေမှမဆိုင်တာကို့ဘာသာကိုနေနေပါမင်းလေတန်းကငါမြင်နေရတာနဲ့ဘာမှဝင်ပြောလို့မချင်မနဲ့ဖြစ်နေတဲ့ပုံပဲငါဝင်ပြောလိုက်လို့ရှင်ဟိုကောင်နဲ့မင်းကိုနိုင်ချင်းမဲ့ကိစ္စတခါတည်းပြီးတော့မှာလားမန္တီးရကြည့်နေတာမင်းသူတို့တခုခုပြန်ပြောမလားဒါမှမဟုတ်တခုခုပြန်လို့မလားလို့လက်ဆက်သက်တော့မင်းသူတို့ကိုကြောက်နေရပဲကြောက်တယ်တော့ပဲဟုတ်မလဲဗျာဒီကောင်တွေကအများတန်းရံဖြစ်နေကြကောင်တွေရံဝဲဆိုတာနဲ့တဖက်ကသူတို့ကြီးပဲအဲ့လိုကောင်တွေရှင်မဖြစ်ချင်ပါဘူးဗျာအဲ့ဒါကြောက်တဲ့သူတွေရဲ့စင်ကျင်တွေပါကွာမင်းတို့ကမကြောက်ပဲပြန်ပြောပါပြီတဲ့အစိုးဆုံးအချိန်နဲ့ဘာဖြစ်မယ်မင်းထင်လဲပြန်လည်ထိုးကြရုံပဲဗောဗျာကဲထိုးပြီကွာအစိုးဆုံးဘာဖြစ်မယ်ထင်လဲနှစ်ယောက်တစ်ယောက်မို့မင်းခံရမယ်အလုံးစုံကွဲမယ်တွေးထွက်မယ်ဒါပဲမို့လားငါမင်းကိုကူညီလိုက်လို့ရှိရင်မင်းဒီတစ်ခါပဲလွတ်တော်လိမ့်မယ်။နောက်တစ်ခါဆိုရင်လည်းအနိုင်ချစ်ခံနေရအောင်ပါပဲ။အဲ့တော့မင်းကိုယ်တိုင်ပြန်လည်ရဲတဲ့တတိမွေးမှနောက်တစ်ခါဆိုရင်မရှိလာနိုင်တော့မှာ။မင်းပြန်မလည်ရဲသေးတော့တွေ့တိုင်းအနိုင်ချစ်ခံနေရအောင်ပါပဲ။ဘာလဲ။မိမကိစ္စပဲမဟုတ်လား။ဟုတ်တယ်ဗျာ။သူတို့ဘာသာသူတို့လိုက်မပြောရဲပဲနဲ့ကျွန်တော်ကသူနဲ့စကားမပြောရဘူးဘာဘူးနဲ့မိတ်ပေးနေတာတော်တော်ခံအခက်တယ်ဗျာအတားနာတဲ့တန်ရာနဲ့ယောက်ျားဖြစ်ပြီးနိုင်ကျင်တာကိုငြိမ်ခံနေတဲ့ဝေဒနာဘယ်ဟာပူနာခြင်းမလဲမင်းပဲစဉ်းစားဖို့ကွာငြိမ်မခံပဲပြန်ပြောရင်လေရမ်းပြည့်ကြဖို့ပဲရှိတယ်ယောက်ျားပဲကွာကိုယ်လာထီလို့ပြန်တုတ်ပြန်တာဘာစမ်းလဲကွာတဖက်တက်နိုင်ခြင်းတဲ့ကောင်တွေကတဖက်ကပြန်မတုတ်ပြန်ရဲဥစွဲယုံကြည်ချက်နဲ့သူတို့ကိုတော်တော်ကြားကန်ကန်ထားတာကွာအဲ့ဒီယုံကြည်ချက်ကိုချိုးပြီးပြန်ကန်ပြလိုက်လို့ရှင်သွေးပြက်ပြီးဖြိုးရဲဖြစ်တော့တာပဲမင်းသူတို့ကိုနိုင်ခြင်းလို့ရှင်လှုပ်ချင်တိုင်းလှုပ်တောင်မခံဘူးဆိုတော့ပြဖို့လိုတယ်အလိုပြဖို့အတွက်မင်းရဲ့ကြောက်စက်ကိုရင်ဖြောက်ဖို့ရေးကြည့်ရယ်လေငါတို့လောလောဆယ်ကုမ္ပဏီကပိုင်လာတဲ့အခန်းအခုလောလောဆယ်တော့ဟာငါတို့ဘာမှမသုံးပြသေးဘူးပေါ့နင်ကလည်းအခုမှပကြီးပြဝယ်စားလို့မှဆိုတော့ဒီခန်းလောက်ဆိုတော့လုံးလုံးမထင်တော့ငါတထည့်တော့ကုညီတောင်းတာရယ်တထည့်ကသဘောတူလိုက်ပြီဒီခန်းကိုနင်ကြိုက်ဖို့ပဲလိုတော့တာနင်ကြိုက်ပါလေဟဲ့အခန်းအကျယ်ဝန်းပါအတော်ပဲကျေးဇူးနော်ဟဲ့ကျေးဇူးပါလေဘိုင်းမောအောင်တည်လားကြည်ကားရရမှာငါမဟုတ်ပဲကျူမှုပြင်တာ။ကြည်ကားရရမှာမဟုတ်ပါဘူးဟဲ့။ငါတကယ်ချင်းမျက်နှာလေးမျက်နှာလေးလေး။ကျွေးချင်းမွေးချင်းတွေဟုတ်ပါ့။ဟုတ်ပါပြီ။ဟဲ့
ငါတက်နိုင်တာဆိုလို့ရှိရင်လေညီလုံးဝအမနာနဲ့ငါအကူညီမပေးနိုင်တာဆိုလို့ရှိရင်နင်မလုပ်ပေးနိုင်ဘူးငါပြောမှာပဲနော်ပြီးတော့ဒီခန်းလဲရပြီဆိုတော့နေခုရှစ်ဆက်ပြီးတော့ဘာလုပ်မှာလဲပြောင်းဝဲကိုလူတိအောင်လို့ online မှာကြောင်းညံ့အောင်မယ်ဟာပြီးတော့ pamphlet တို့ catalog တို့လုပ်ဖို့တော့ဟာပထမဆုံးပွဲဆိုတော့ဒီဇိုင်းသမားနဲ့တေချာအပ်ချင်တယ်လူစီရရအများကြီးပါပဲတကယ်นนท์ฮะกุ้ยแล้วล่ะพี่ล่ะกุ้ยเอ้ยตะนิดๆกุ้ยอยู่ด้วยอ่ะวะเนาะคักแค้ไล่ตานนท์เหมี่ยวนี่มากูตีโหลเลยกุ้ยไม่ผิดเพียงลาแก้ไล่ตาทีนี้รอกุ้ยเปลี่ยนเลยมั้ยโหด้วยล่ะกุ้ยเลิกพี่กุ้ยอเน้อะโหลอยู่เว้ยชอบตาเพียงไม่จ๋าดิเมียเปลี่ยนหมดกฤษาเปียวเนี่ยเว้ยนนท์ตะแกตุ้ยเย็นล่ะไม่ดีตะนี่กูส่งเนี่ยเนี่ยไม่ตัดจิมซูอ่ะเนี่ยไอ้ตัวคลีจ่ะเนี่ยยอมมาเลยยีจี้เนี่ยลูกเกษาชื่อนี่โหลหนูเนี่ยกูยังไม่ผิดมันนี่เปลี่ยนอะไรมั้ยเนาะอุ๊มาหนูน้าเลยไปบ่าเอ้กูเนี่ยดําแม่เลยคุณหนูเนี่ยกูเนี่ยขนาดนี้ตุยอ่ะหนูก็ไม่เปียวหรอกบ่าวเนาะဖြစ်နိုင်တော့ကိုင်းနာမှာတတတော့ကြိုင်းနေချက်ကိုကြီးနိုးလက်ထကြအောင်လေနော်ကိုကြီးလို့ဖြစ်တာလက်ထဖို့ကြောင်းပြောရတယ်အတန်တော်မထွက်တော့ပါလေကိုရငိုလထမမစမ်းသာထောင်းလိုက်ပြောပါဦးငိုကဘယ်တော့မှကုန်နေတူနေရမှာလေလို့ဟမ်ကိုကြီးငိုဆိုရချစ်ကိုတွေ့ကန်စားသူလိုက်မဖုံးကွယ်နေတဲ့ရာလူဆိုရတော့ကိုပိုင်ရတီမှုနဲ့ဆုံးဖြတ်များကိုမှန်းနေတင်တတ်တော့ဆုံးတွေ့ပြခဲ့ကြပြီတကူရရတာတော့မေပြီချစ်နေတော့ဆက်ပြာတော့လို့ငါကလှိမ့်လာပြီဟဲ့ဟာငါဘာလာယူရလဲခေါကြာတော့လာမလုံးနဲ့စော်စီစိတ်ကောင်းဝင်ရလေပြောက်သွားမှာနော်ညောကပြောတာမှတ်မိရမလားအမေစောင့်ကြည့်နေနော်ဘာပြောထားလဲဟာဟာဒီကောင်ထားဘာထားအနော်ရထားလား။ရအောင်။မင်းနွယ်ထွန်းတဲ့စကားပြောရနဲ့။ဘောချာဆုပ်မယ်လို့ပြောတာလေ။ငါ့ကိုဘသူနဲ့မဆက်ဆံရအောင်။ဘာမလုပ်ရဘူး။မင်းတို့မှမေ့ပြပြန်မှရှိတော့လေ။ဟော၄တန်းရပါပြီပြောင်းလို့ပါလား။ဘာအကူတွေများရှိနေလို့ပါလဲ။ဘိုးတွေပြောမနေနဲ့ရ။ရှေးဆက်ငါလန်းငါလျှောက်ပဲ။ငါလုံးငါလုံးပဲ။မင်းတို့မှငါ့ကိုဘာမှမေ့ပြပြန်မှမရှိဘူး။ညောင်းတယ်။ဟာညောင်းတယ်။မင်းတို့ကိုယ်ထဲကသွေးတွေလမ်းသက်ဆုံးဆုံးသွားတာမနှမျိုးစွာရှေးဆက်တိုးကြ။ဒ
ทีนี้งาเอียนทอลากันเลยฮะเมนูรู้นายจีนได้กองดีสิอ่ะเอาแต่จ้าได้เสร็จตัวหลวงจีนคว้าจ้าไปซบอยากทอลาเฮ้ยๆไม่ยอมเตช่าซินเอาหน่อยเหรอพี่มาเมงงงเอาลงมาหน้ารู้งูแน่หน่อยเหรอซินเอาเนี่ยไม่รู้หรอกกว่าเมนูรู้อาเนี่ยเพียได้กองดีสิมองไม่จี้เลยยังประมาณไม่รู้หรอกทีนี้อ่ะซะพี่รองาหนูเนี่ยทุ่งเนี่ยสกาเปียวเช่นเปียวมั้ยตวยซ้าเช่นตวยซ้ามั้ยยีซ้าสกาเปียวเช่นเปียวมาบ่กว่าดาวมาไม่จีนได้อูซื่อเองทีนี้ดีเนี่ยมาเว้ยตะคาได้ชินตัวรู้ยายเฮ้ชินหมดตะติไม่ใช่อูซื่อเองเลยโดไล่เฮ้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 นี่บ้างกว่ามิเฮ้งงาเหี่ยวว่ะยีจี้กฤษดาเฉิงหน้าใช่มั้ยฮะบ่ๆๆทุเรียนเลยอ่าเฮียโหว่ะเลยยีจี้อ่ะเลยอ๋อๆเฮ้ยโหดๆยีจี้ยีจี้อ๋อตั๋วตั๋วมาเฮ้ยเฮ้ยน่าร้องจ่าเนี่ยพี่อ่ะเฮ้ยเมเมเนียวเฮียเมปี้มาด้วยมั้ยเฮียเมตั๋วตั๋วตั๋วเอามั้ยเนาะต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 รุเมียวบ่ามาไม่รู้เยเว้ยก๊กๆเลยถัดตัวล่ะบ่ผิดหรอกเลยไม่ดีล่ะจนเราเลยอ่าอ่อนนี่ล่ะเนี่ยตรุวายทุ่งตั้งแต่สงเปลี่ยนกันชะเมย์รู้เนาะส่งเปลี่ยนซะพี่จ้ะดาเว้ยโหกองนี่อ่ะจนเราบ่ชะได้อะเพียงตั้งแต่ตอจีบิตรุญาณมาจ้าวเสยตะเพียงปอล่ะเนี่ยอ้ายะไล่ตาเปียวายป่าวอ่ะสออะห่าบ่นี่เลยอ่ะมิ้นตะเก็งเปลี่ยนชะเมย์รู้ส่งเป็ดท่าราโอမင်းရဲ့မျက်လုံးကတဆင်သူတို့တွေ့တော့လို့ပေါ့ကွာကို့ကိုယေຊုရမ်းတင်လာပဲဗျာကျွန်တော်မှသူတို့နိုင်ကျင်တာခံရတယ်မခံမရနိုင်အောက်တက်တက်ကြီးอ่ะရောဂါကြီးတခုတော့ခံစားနေခဲ့ရတခုတော့တတိထာနော်ဖြစ်ချင်အဖြစ်ပြန်ချမယ်ဆိုရင်မင်းရဲ့ဆုံးမြတ်ချက်ကိုပြောင်းလဲပြစ်လိုက်နေသူတို့မြန်ငါ့ကိုပြန်လို့ရင်ဘူးစုပ်ပတ်ဆက်များခံရလင်မလားဆိုတာတစ်ချက်တွေးမိလိုက်တာ ਨੇ အဲ့ဒီဆိုရင်စိတ်ကမင်းရဲ့မျက်လုံးမှာပေါ်လာမှာပဲအဲ့ဒီခါကြလို့ရှင်မင်းရဲ့စိုးရင်စိတ်ကိုဖိပြီသူတို့တကယ်စော်ကြလိုက်မယ်စိတ်ချကူအခုသင်မေးခဲ့တဲ့စကားတစ်ခုမှကျွန်တော်အသေးသေးမှဆွေးနေပြီနိုင်ကျင်တော်ငြိမ်ခံနေရတဲ့နိုင်ကျင်မှုကအသားပေါ်ကဒဏ်ရာနဲ့ပူနာရဲဆိုတာအေးပါကွာငါပြောတဲ့စကားငါမှတ်မိပါတယ်တတိကောင်းပြီမတရားမှုကိုခေါင်းငုံမခံတဲ့ညီလေးတယောက်ကောက်ရတယ်လို့အခုတတ်မှတ်လိုက်တော့မယ်နော်ဒီမှာအကိုရတာမင်းမသိမ်းထားလိုက်တော့နောက်တစ်ချိန်ကြာလို့ရှင်မင်းကိုမင်းကာကွယ်ဖို့လိုအပ်လာလိမ့်မယ်သိမ်းထားဟုတ်ကဲ့ကိုမသိုင်တယ်မချိုချက်လားနော်ထဲထဲမင်းမထဲတော့ဒါအများကြီးစားပါအေးပါအေးပါစားပါစားပါဟာဒါမြင်လားဒီနေ့ဦးမင်းနေသလိုပါလေရေးသားရပါရနေလားမဟုတ်ပါဘူးမင်းဒီနေ့ဟိုကောင်လေးကိုပြန်ဖြစ်လိုက်တယ်တော့တွေးပြောကျော်လုံးလို့ပါဗျဘယ်ကောင်မျိုးလဲသားရန်နေမဖြစ်နဲ့နော်ဟာတားရံမချပါဘူးမင်းဟာဟိုအကောင်လေးရပဲတောက်အမြဲတမ်းထက်စီရနိုင်ချင်းနေရဗျဟိုအကိုကြီးတယောက်တော့မင်းမင်းပဲဘာမှမကူဘူးဟဲ့ငါတော့ဒီနေနိုင်လိုက်တာဘာလို့ဝင်မကူတာလဲအဲ့တော့တို့တွေကဝိုင်းထိုးလိုက်ရောလားဟမ်ဟိုတားဘာမှပြန်မပြောတော့ထိုးတော့မထိုးသာဘူးမင်းဒါမဲ့အဲ့ဒီကိုရောတောက်ခေါ်ပြီးဟိုကောင်တွေကိုဘာလို့ဘာမှပြန်မပြောရလဲဆိုပြီးတော့ပြောတော့တာပဲအမေကြည့်ပါဦးသူကမကူပဲတခါတောင်မြောက်ပေးနေသူမြောက်ရတာရှောက်လုံနေလဲနော်ဟွန်းဟိုသူကပြောတယ်မင်းကိုဝင်ကူရင်ဒီတခါပဲကူနိုင်ပါ့တဲ့ဟိုငင်းကိုယ်တိုင်ကမခံတော့မှာပဲသူတို့နိုင်ချင်တာရက်သွားမှာတဲ့ထိုးခံရတဲ့တန်ရတဲ့နိုင်ချင်တော်ကိုငြိခံနေရတဲ့စိတ်တန်ရပုံမနာဘူးလားဆိုရင်သင်ပြရမယ်ဟဲသူတိမေးလိုက်နေရှောင်းမလုံးနဲ့နော်ငါတော့လူမိုက်ဖျောက်မြောက်ပေးနေတယ်ကြည့်ပါဦးဟုတ်သူတင်ပေးတဲ့အတိုင်းဒီနေ့ပဲဒါအကောင်အောင်ကိုခက်တင်ပြန်ပြောလိုက်တာဟိုအကောင်အောင်တောင်းကိုကြည့်နိုင်သွားတာအားရလိုက်တာဗျာဟဲဒါအဲ့လိုရှောင်းမလုံးကဘူးရန်များတယ်ကိုစိတ်သူစက်တော်ပြောအောင်ရန်နေပါဖြစ်တတ်နေပြီနော်သိလားဟဲကိုစိတ်သူဟဲဟဲဘာဖြစ်လို့လဲဟဲရှင်းရလေအေးရသေးတာဆိုစိတ်ကိုမဝင်စားဘူးဒီမှာရှင်းတာရန်နေပါဖြစ်တတ်နေပြီตาเปียเปียเพชรหรอล่ะไม่ย่อหรอต
ตามีเนี่ยตู้ยันผิดแต่จังไม่เปียวน่ะชิไม่จ้าวล่ะตาอันนั้นสู้ยันไม่ผิดแน่เนาะยันผิดน่ะไม่กล้าวูกว่าโกตาก็เลยเปียวทาวโตโหมาล่ะที่ฟ้องอ่ะนี่ลูกกิซาฟ้องสุดแล้วลูกกิซาตะกาขนาดก็เปียวแล้วมั้ยเนาะเช่นล่ะมาผิดมั้ยซุโลบาอีจะกิซะปอลุโดพอมามีตินตั้นไล่อีเนี่ยกว่าถั่วลาแกยะฮะฮ่าจะตะนาแล้วกว่าหนูกูจะอยู่อยู่ซุตอกขาดาเลยกูอีตอกขาดเนี่ยสิหนูเนี่ยตอกดาไปเลยถ้าบลูผิดตัวแล้วมันดิบ่รู้ลุกจําเลยคุณหลบขึ้นมาเดี๋ยวนี้ลงมาเราท่านน่ะกุ้ยบ่รู้ว่าแม่ไม่ตีดอกหรอกว่าใส่หิดอ่ะว่าบํามูบํามูเล่เล่เลยไปตอดอ่ะมูเล่มูมูไปโหลเว้ยเอ็งช้อช้อม้อม้อยောက်ล่ะเว้ยเจตุเตียมาแกถ้วยป่ะปึกกูไม่ไม่บอกเลยเน่เล่เล่สุเน่เล่เลยไปตอดเน่เล่เล่ก็เลยฉีแล้วไม่หม่าออกหยอกป่าวเนาะมองเอ๊ะแกเหรอฮะตาตาลีลีลีดาวเจได้อย่างกูไปโหลป่าวดาวเว้ยเน่นี่ไปตอกล่ะเนาะพี่ล่ะตะตุ้ยเนเน่กูเนเน่เนาะชิ้นนี้เรามาเอาชอบละกูเนเน่เออโอ้โหเฮ้ยเฮ้ยอ่ะบลูผิดอ่ะเว้ยตะคามาดีแล้วที่มูอ่ะมาตอกกูป่ะอะป้องนี่ส่งมูล่ะนี่มาวะตาเอ้ยมีรู้จริงๆผิดท่าจ้ะล่ะเอ้ยไม่ห่อบ่าวเนาะตาพี่ตัวดูตอกฉินโหลตะเมนตอกลายกิซาอะเม้จอมมาผิดอ่ะเลยผิดดีไม่ห่อบ่าวโหอะพี่ตะคามาเหลาะดิไม่ตอกกูโหลเลยตาเลยผิดแน่น่ะสิ้นซ้าจริงดิอะมะเลบ้ามาไม่สิ้นซ้าเนี่ยเม้เผียตะเมนตอกฉินโหลตอกลาล่ะแกบ่ามะแน่จ้าโหลสิงนี่ตาพี่ไปนูโหลสิงตาอะหลอกมูอ่ะตอกลาล่ะไม่ใจปูสุดเลยจ้าเม้ๆชิ้นหยาไปมั้ยห่อบีล่ะเนาะแกตาพี่มูเปลี่ยนลงเม้ๆมาปิ๊ดสุละออกมาตู้ตั๊ดๆตั๊ดไอ้ดอตั๊ดๆจ้าวอ่ะมันน่ะจ๋าซ้ออีตั๋วออกมั้ยตั๋วเอออ้าวสุอภิโอติชายูใส่ไปแล้วซาซาไอ้บ่าอภิเลยเฮ้เอ้บ่าเอ้บ่ากิ้วใส่ป่ะแม่อภิชิก็ตะญูแม่มาอูแม่มาอูโอ้ยมา
Emma, kau ini marah apa? Kau ini bukan lebih apa? Kau ini bukan lebih apa dulu ya? ลงเนี่ยซะเนาะง้าเนี่ยบ่มาหมูเดปั้นผลัดนี่ลุบไปบ่ล่ะอกูนี่ต้องจะมาบ่เฮ้ตูไม่ลุบไปอูซอไอ้เหี้ยแม่บ่แม่งารอเพิ่นน่ะปูเว้เนาะนี่แม่เปียวไปเอ้บ่าเฮ้งาบ่ตางาเปียวบ่า มังลีลาไทยมังลีอ้าหน่าไหนดาโหอม้ารอมาลาไหนโนมังลีโหดิโหลั้นขอไล่อ่ะดาฉันเอาแล้วอะเพียงมาเกษาลีฤทธิ์สิรอตะกูตะกายไม่เข้าป่าวอ๋อมังลีโหไม่เสร็จไปเอาแม้ดาลีอม้าเนี่ยตังเงินเฉยอัจฉะซ้องตังเงินเฉยหมดมาลาเด้ตัวบัจจิเสียมาลีมาลาดาลีโหงาเปียวเด้ graphic designer มิ้นคันน่ะ ဟုတ်ကောမိခင်တွေ့ရဝမ်းသာပါတယ်ကျွန်တော်လည်းတွေ့ရဝမ်းသာပါတယ်ဗျမလားလေဟိုသူ့ပကြီးကိုလေပြပွဲလုပ်မလို့တဲ့အဲ့ဒါအဲ့ပြပွဲမှာတုံးမဲ့ပန်ဖလက်တွေကက်တလောက်တွေကိုလုပ်ဖို့အမအကူညီလမ်းတောင်းတာအမကလည်းဟိုမင်းခန်းတော့ရှိရဲ့မေးပေးမယ်ဆိုပြီးတော့မောင်လေးကိုဒီလမ်းခေါ်လိုက်တာအကူညီလမ်းတောင်းတဲ့လူကဒီလိုမျိုးခေါ်လိုက်ရလို့တင်စည်းဒီလိုမျိုးဖြစ်သွားရင် sorry နော်မောင်လေးရပါတယ်အဲ့ဒီအတွက်တော့မပူပါနဲ့ကျွန်တော်ကူညီပေးပါမယ် မောင်ရှင်စင်တည်တဲ့အတိုင်းကျွန်တော်ကအလုပ်ကိုအကောင်းဆုံးလုပ်ချင်တဲ့သူဆိုတော့ကက်တလောက်ထုတ်မဲ့ပကြီးကားတွေရဲ့ quality မြင့်တက်ပုံတော့လိုမယ် quality မြင့်တက်ပုံဆိုတာဖုန်းနဲ့ပြီးစလဲရိုက်ထားတာမျိုးမဟုတ်ပဲ lighting တွေပါတေချာဆင်ပြီး programmer နဲ့ရိုက်တာကိုပြောတာအဲ့ဒါဆိုရင်ဓာတ်ပုံဆရာထပ်ငါမှာလားမမလာတို့ဘက်ကအခက်အခဲရှိတယ်ဆိုရင်တော့ကျွန်တော်လာရိုက်ပေးမယ်လေအဲ့ဆိုအဆင်ပြေတာပေါ့ဟောအားနာဆရာကြီးကျွန်တော် ညတာလက်ဆောင်နေနဲ့ကိုညီပေးပါမယ်မမလာတို့ဘက်ကစာရွက်ပုံနဲ့အောက်ဆက်ဖို့ပဲအကုန်ခံလိုက်ပေါ့အမလီမာလာတို့ညာငါထင်တာထက်တောင်မှပိုပြီးတော့ကန်ကောင်းနေသေးတယ်မင်းခန့်ကလေလုံးမလုပ်ပေးပါမလားဆိုပြီးတော့အမတို့ကစိတ်ပူနေတာအခုတော့ပတ်စံတော့တပြားမှမမီဘူးတဲ့ဒီစတင်မှာကိုမင်းခန့်အဲ့ဆိုရင်ဓာတ်ပုံရိုက်ဖို့ဘယ်လိုချင်းရမလဲမင်းခန့်လိုပဲရင်းရင်းနေခေါ်ပါမမလားအမ်ဓာတ်ပု
ตากีดาอามราเบกุนโดมาเนียโหกูไม่แค่ลาละยังวินิมไลอ๋อแล้วสรุปวีดว่าบีเปียจนเราเลอามราเบมาเวเนียแล้วเสร็จแต่ตอไอ้นี่น่าจะเนี่ยขึ้นเนียโหจนเราลายแม่เนี่ยผงโจเสมเลยစကားကောင်းနေရနဲ့ကျွန်တော်တော့ဆရာလေးရှိတယ်လို့ခွင့်ပြုအောင်ခင်ဗျဟုတ်ကျေးဇူးတင်ပါတယ်เนาะကိုမင်းခန့်ဟုတ်ဟုတ်မင်းခန့်အမလေးလေးအန်အောင်းလိုက်တာမလာရဲ့ငွေရေးကြီးနဲ့ပတ်သက်လာရင်ပြပြတသားပြောတတ်တယ်ဒီဘူးကလန်သမားလေးနေ့ရောကြာအလယ်ကားကူညီပေးဖို့တဲ့အဲ့ဒါအမှုပညာသမားချင်းချင်းမို့ကူညီတာနေမှာပါဟဲ့နေရလဲThank you.
Yeah, need me to.